အားလုံးပဲမင်္ဂလာပါ။နှာတန်ရဲ့ကိုဖက်နှက်ဟာကိုခံတပ်ပါပဲကြပြလေးကိုဖတ်ပြချင်ပါတယ်။ကိုဖက်နှက်ဟာကိုခံတပ်ပါပဲ။ချမ်းမာရေးမကောင်းလို့ဝင်ငွေမကောင်းလို့မိုးလေဝသမကောင်းလို့ခုလိုအခက်ခဲတွေထဲမှာဖက်နှက်သေးချိုးကိုတတိထားနေရ။ခုံကလည်းလှုပ်လှုပ်မြင်းကလည်းလှုပ်လှုပ်ပြုတ်ကျသွားခြင်းလဲသွားဒုက္ခဆိုတာသစ္စာတရားကျွန်တော်ရဲ့မိုင်းမဲမှုများလောကကြီးကအလိုက်သိပါမလားရေပြင်းရဲ့မာယာကိုမုန်းတယ်ပိုက်ကုံတဲကနားတွေကိုတနာတယ်ထောင်ချောက်ကိုလိုက်ရှာနေတဲ့သားကောင်ဆိုတာရှိပါမလားပျော်ရွှင်မှုဆိုတာလောင်အိမ်ထဲမှာမမွေးဖွားဘူးပြိုင်ကားတစ်စီးလိုဓာတ်စီဖြုံးခဲ့ပြီးပြီလုံးသားတင်ရင်တစည်းလိုအသုံးဝင်ခြင်းနဲ့ရော့ခါရိုတစ်ခက်လုံးကိုနားထောင်ခဲ့တယ်။ပွင့်လင်းတဲ့လူပောင်ကိုမျော်လင့်မိတယ်။ကြပြာနဲ့ဘဝကိုချီနှောင်ထားခဲ့တယ်။တငယ်ချင်းရဲ့ဒီဇလန်မှာလူဆိုးတွေတရားမှမသေးသေးဘူးလား။လူကောင်းတွေမှာဒုက္ခများလာပါပြီကွယ်။အသက်တစ်ချောင်းလုံးဆုံးရှုံးမယ်ဆိုရင်နာမည်တစ်လုံးတော့အဖတ်တင်ခြင်းနဲ့ခြောက်ကမ်းပါဆုံးကလူကိုတွန်းအားတွေမပေးကြပါနဲ့ပြေးစရာမြေမရှိတော့တဲ့အခါကိုဖက်နှက်ဟာကိုခံတတ်ပါပဲလာတန်း